ဩရီတိုရဲ့ 4G Plus ကွန်ရက်ကိုမြန်မာနိုင်ငံမှာရှိတဲ့မြို့နယ်ပေါင်း200ကိုဖြန့်ကျက်လွှမ်းခြုံထားပြီးအဲ့ဒီအတွက်ဒေါ်လာတန်80ရင်းနှီးမြှုပ်နှံခဲ့တယ်လို့ဇန်နဝါရီလ18ရက်နေ့ကရန်ကုန်မြို့မယ်လီယာဟိုတယ်မှာပြုလုပ်တဲ့ဩရီတိုရဲ့သတင်းစာရှင်းလင်းပွဲကနေသိရပါဗျ။မြန်မာနိုင်ငံမှာ 4G ကွန်ရက်ကိုဩရီတိုကစတင်ခဲ့ပြီးလက်ရှိမှာပြည်내နဲ့တိုင်းဒေသကြီးအသီးသီးမှာရှိတဲ့မြို့နယ်ပေါင်း200မှာကွန်ရက်ဖြန့်ကျက်ထားနိုင်ပြီဖြစ်တယ်လို့သိရပါဗျ။ဒါအပြင်ဩရီတူအနေနဲ့အရင်က 3G ကွန်ရက်ကိုသာရရှိသုံးစွဲနိုင်တဲ့နေရာတွေမှာလည်း 2G ကွန်ရက်ကိုပါသုံးစွဲနိုင်စေဖို့လှုံ့ဆော်ပေးခဲ့တယ်လို့သိရပါဗျ။အခုမိတ်ဆက်လိုက်တဲ့ 4G Plus ကွန်ရက်နဲ့ပတ်သက်ပြီး 4G Plus ဖြစ်ပေမဲ့အင်တာနက်သုံးစွဲကနှုံထားတွေကိုပုံမကောက်ခံထားခြင်းမရှိကြောင်းဩရီတူမြန်မာရဲ့ Marketing and Communication Director မက်ပွင်ဦးစွေကအခုလိုပြောပါဗျ။ဒါ 4G Plus ဖြစ်တဲ့အတွက်ကြောင့်မလို့အမတို့ကဒီအင်တာနက်နှုံထားခါတွေကိုပုံပြီးတော့မှကောက်ယူထားတာမျိုးမရှိပါဘူး။ 4G ဖြစ်တဲ့အတွက်ကြောင့်မလို့ပုံပြီးတော့မှမြန်ဆန်တဲ့အင်တာနက်ကိုဒီသုံးစွဲတဲ့လူတွေကခံစားရမှာဖြစ်ပါတယ်။နောက်အဓိကဆိုလို့ရှိရင်ဗီဒီယိုကြည့်တဲ့အခါမှာမထစ်မငော့ဖြစ်လာမယ်။နောက်တစ်ခုကဒီအင်တာနက်နှုံတွေမြန်လာမယ်။နောက်တစ်ခုကဆိုလို့ရှိရင်ဒီဟိုက Mimo ဆိုတဲ့ဟာ 4x4 Mimo ဆိုတဲ့ဟာတဲ့သုံးဆမြန်တဲ့အင်တာနက်ကိုဒီသုံးဆတဲ့လူတွေကခံစားရမှာဖြစ်ပါတယ်။ဥရီတူမြန်မာအနေနဲ့ယူနီမြုံနယ်မှုတွေကိုဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီး2018ခုနှစ်အတွင်းမှာမြန်နှုံမြင့်အင်တာနက်ကိုရရှိစေဖို့အတွက် 4G Plus ကွန်ရက်ကိုဆက်လက်တိုးချဲ့သွားမယ်လို့လည်းသိရပါဗျ။ဥရီတူရဲ့ 4G Plus ကွန်ရက်ကိုအကျယ်ပြန့်ဆုံးဖြန့်ကျက်နိုင်တဲ့ဒေသတွေကတော့ရန်ကုန်ဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တွေ၊ရှမ်းပြည်နယ်၊စကိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာလည်းမြို့နယ်အနှံ့အပြားမှာဖြန့်ကျက်နိုင်ခဲ့တယ်လို့သိရပါဗျ။လက်ရှိမှာဩရီတူသုံးဆွဲသူတွေအနေနဲ့မြန်မာတိုင်းနိုင်ငံလုံးမှာလူရေ8000ကျော်ရှိတယ်လို့သိရပါဗျ။